ဆေးရုံတွေမှာဆရာဝန်နဲ့လူနာမမျှတမှုတွေကြောင့်ဝန်ထမ်းရေအတွက်တိုးပေးဖို့နဲ့စနစ်တွေပြောင်းလဲပေးဖို့လိုအပ်နေပါတယ်။ကိုမင်းညိုကသတင်းပေးပို့ထားပါတယ်ခင်ဗျာ။ဆေးရုံတွေမှာတတ်မှတ်ထားတဲ့လူနာအရေအတွက်ထက်ပိုများနေတာတွေတတ်မှတ်ထားတဲ့အရေအတွက်ထက်ဆရာဝန်တွေပြောင်းလဲနေတာတွေကတာဝန်ရှိသူဆရာဝန်တွေအထူးကူတွေကိုဝန်တော့ဝန်ဖို့တွေဖြစ်စေတယ်လို့ဘာဘခါကြီးတယောက်ကပြောပါတယ်။လူနာရန်ကုန်ဆေးရုံကြီးမြောင်းလာပါဆေးရုံကြီးအတဲရောကအဆန်ပြမှာတနာလူနာ200လာတော့ဘယ်လိုလုပ်ကြည့်မလဲစီးရဆံဝင်200လူနာ200အဲ့လိုဖြစ်နေနေရင်မလည်းဒီတိုင်းပဲလူနာအရန်များရန်ကုန်ဆေးရုံအဆန်ကလာကြတာကရင်း20တက်နေတဲ့လူနာ100ကျွန်တော်လည်းအချိုးစားလေးတော့ပြင်ပေးဖို့လုပ်မယ်ဒါမှပဲပုံမှန်ပေးထည့်ရောက်တဲ့ကုသမှုပေးခွင့်ရရှိမယ်အခုလိုဖြစ်နေတာကနယ်မြို့တွေတင်တာမကရန်ကုန်မြို့ကြီးနဲ့မြို့ကြီးတွေမှာလည်းဖြစ်နေတာကြောင့်ဝန်ထမ်းတွေထပ်မံဖြစ်တင်ပေးဖို့နဲ့စနစ်ကိုလည်းပြောင်းလဲဖို့လိုအပ်မယ်လို့သူကပဲထပ်ပြောပါတယ်။တမ်းမယ်ဝန်ထမ်းတွေဟာဟိုကလုတ်ဖြစ်ပေးချက်နံပါတ် overwork overload ဖြစ်မကြည့်နိုင်အောင်ကိုများပြားဝန်ထမ်းတွေထပ်မံဖြည့်ဆည်းဖို့လိုမယ်။စနစ်တွေကိုပြုပြင်ပေးဖို့လိုမယ်။အများကြီးကျွန်တော်လုတ်ပေးကြရတယ်နယ်ဆေးဦးနဲ့ပြည့်နေပါတယ်။ပြည်မြို့ဂရင်900ဆေးရုံကြီးမှာတော့လူနာပုံမှန်အနေနဲ့လူနာ400နဲ့500ကျားမှာရှိပြီးသွေးလွန်တုတ်ကွေးရာသီတုတ်ကွေးနဲ့တခါတရံအချိန်တွေမှာတော့လူနာ900ထက်ကျော်လွန်သွားတာတွေရှိပါတယ်။ဝန်ထမ်းကစုစုပေါင်းဖွဲ့စည်းပုံအရ800ကျော်ခန့်ထားရမှာကို480ကျော်ခန့်သာခန့်ထားနိုင်ပါတယ်။အဲ့ဒီထဲမှာဆရာဝန်က60ရာခိုင်နှုန်းပဲခန့်ထားနိုင်တယ်လို့ပြည်ဂရင်900ဆေးရုံဦးကြီးထံကသိရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။